အားလုံးကိုကျွန်တော်ဒီနေ့အသက်တင်ပေးမှာကဘာတင်မှာလဲဆိုတော့ flow ရယ်ကရိယာဆိုအကြောင်းတင်မယ်အားရယ်ပြန်ရမှာအသုံးဝင်လာလဲဆိုတော့အဓိကကျွန်တော် WhatsApp ကြီး၄ယောက်ချနေမှာသုံးမယ်ဘောနော်၄ယောက်ချတယ်ဗျာဘာသာတည်းရောက်ချရနေမှာတော့မှာဒီရောက်ချရဆိုတာဘယ်လိုလဲဆိုတာကျွန်တော်တစ်ချက်နည်းနည်းလေးရှင်းပြပါမယ်နော်ဒီရောက်ချအပိုင်းတွေပေါ့နော်အပိုင်းတွေဒါကဖတ်တာဟာလားပြီးရင်ဒီပိုင်းอ่ะဘော်ဒီပေါ့ဘော်ဒီပိုင်းရှိမယ်ပြီးရင်ဟက်တာရှိမယ်ဘော်ဒီရှိမယ်ပြီးတော့ရင်ဘာရှိတာမလဲဆိုတော့ဟောဒီပိုင်းကဖူတာပေါ့နော်အဲ့လိုမျိုးရှိတယ်အဲ့တော့မှကျွန်တော်ဘော်ဒီထဲမှာထပ်ကျွန်တော်ထပ်ခွဲအဘော်ဟက်တာထဲမှာကျွန်တော်ခွဲပြအောင်နော်ဟက်တာထဲမှာဟိုပဲကျွန်တော်ဒီရောက်ဒီနေရာတွေခွဲမယ်ဒါကဟုံးတို့อ่ะပြီးရင် about contact စသဖြင့်ပေါ့ဒါတော့ဒီနေရာမှာတော့ဟုံးတို့ about တို့ contact တို့နေရာမှာတော့ဟိုကို design နဲ့တင့်တော်တဲ့ဟာလေးပြောင်းလဲသွားနိုင်မယ်ဒါဟာတင်ပိုင်းမှာပေါ့ပြီးတော့ကျွန်တော် body ပိုင်းမှာပေါ့ဟုတ်ပဲပဲအချမ်းကတော့ဓာတ်ပုံလေးထည့်မယ်ညာဘက်ချမ်းဘော်ဒီဘိုင်းမှာဘယ်ဘက်ချမ်းကိုဓာတ်ပုံလေးထည့်မယ်ပေါ့နော်ပြီးရင်ညာဘက်ချမ်းကိုတော့ကျွန်တော်ကအဲ့ဓာတ်ပုံနဲ့သက်ဆိုင်တဲ့စာလေးထည့်မယ်စသဖြင့်ပေါ့အဲ့လိုလေကျွန်တော်ခွဲသွားမှာအဲ့ဒါလေကျွန်တော်တယောက်ချတော့ခေါ်နော်ဒါ WhatsApp တယောက်ပေါ့ WhatsApp ကတယောက်ခွဲရအောင်နော်အပြင် folder မှာဆိုလို့ရှိရင် folder အပိုင်းပေါ့နော် folder အပိုင်းဆိုလို့ရှိရင်ကျွန်တော်ချက်ပြ folder အပိုင်းမှာဆိုလို့ရှိရင်ပါရှိမယ်အန်ဒီဘိုင်းမှာကျွန်တော်ပြန်ပြီးတော့ကျွန်တော် address တွေကျွန်တော် contact လုပ်လို့ရမှာဟာလေးပြင်ပါရှိနိုင်အောင်လဲဆိုတော့ကျွန်တော် social site တွေပေါ့ Facebook နဲ့ကျွန်တော်ဟာချိန်ထားမှာရှိမယ်ကွတာနဲ့ချိန်ထားမှရှိမယ်စသဖြင့်ကျွန်တော်တို့ဒါဆိုရင်ကျွန်တော်ကြည့်လိုက် WhatsApp ဒီ body တစ်ခုလုံးမှာကျွန်တော်အဓိက main အဖြစ် header ရှိမယ် body ရှိမယ် footer ရှိမယ်ဆိုပြီးတော့ပုံမှန်ခွဲလိုက်တာဟုတ်လားနော် row 3ခွဲလိုက်တော့ header row body row ပြီးတော့ footer row ဆိုပြီးတော့ကျွန်တော် row 3ကိုခွဲထုတ်လိုက်တယ်ဒီမှာဆိုလို့ရှိရင်ကျတော့ column တွေခွဲထုတ်သွားတယ်အဲဒီ header row မှာ column 3ခုပေါ်ရူမှာကောလမ်နှစ်ခု footer row မှာကောလမ်3ခုဆိုကျွန်တော်ဖွဲထွက်သွားအဲ့လိုလေအားလုံးလောက်တာလေအားလုံးကျွန်တော်ဒီရောက်ချတော့ခေါ်ကျွန်တော်ဒီနေ့တင်မဲ့ဟာကဒီရောက်ချဖို့အတွက်အသုံးဝင်တဲ့ property ရဲ့ value တွေတင်သွားမယ် okay ဒီရောက်ချတယ်ဆိုတော့အကြမ်းများအဖြစ်ဒီလောက်ဆိုနည်းနည်းသိပါပဲကုတ်တဲ့ဘက်ကိုတွားအောင်တုံးစီလည်းလုပ်မယ်ကုတ်တဲ့မှာကျွန်တော် control လုပ်မယ် slow down clear ဆိုပြီးထားလိုက်အေးရှင်းနော်ဟော sorry ကျွန်တော်အဟောနည်းနည်းတော့ပြီးတော့ဘာဆိုတော့ flow and clear ကျွန်တော်ပြန်ရှာလိုက်အောင်ပြန်လိုက်ရောက်တော့ပါလေ flow and clear contrast နဲ့ရှာလိုက် okay ဒါလေးကိုကျွန်တော် rename ပြန်ပေးရမယ်ဘာလို့လဲဆိုတော့အနောက်က .html လေးနဲ့ပါလာအောင် .html လေးပြန်ထားမယ် html နော်နေရတော့ဗျဒေထွက်တော့မှာဆိုတော့ဒါလေးကိုဖြတ်ပါဖြတ်ပါအတိတ်ပြန်ဆောက်လိုက် Work with new file control flow and clear.html ဆိုပြီးလိုက်မယ် html
float, huh? Clear. I'll follow that next row. TIMV dot. Red so we don't time, eh? TIMV dot. Green so we don't time. Pee on your tema, beat up beautiful time, eh? ตรงนั้นนะจนเราสามีจนเราดอรันดาทําอ่ะสารียังไม่อ่านได้จําไม่รู้จนเราตบว่าตาพูดจนเราชัวร์ชาบเลยโอเคทีนี้ชาดาพี่รอปาลุมนะจ๊อจอร์เรย์อ่ะซอรี่โดดอ่ะเนาะที่ได้ละไม่เอาอาจารย์เนี่ยนะสไตล์พ่นไปจังเลยอ่ะจอร์เรย์ dot green ဆိုပြီးတော့ကျွန်တော်နှစ်ခုပေးထားလိုက်ပြီးတော့ရက်ကိုပွဲကို150ပြည့်စက်ပေးမယ်ဟိုက်ကို150ပြည့်စက်ပေးမယ် Oh man, so green man, to do web in my letter. Copy cooler like the code, can be there. Jenna had too much tea, Kalaniama. Green will be happening. Okay, Tini Tatanu, the chat ran yell. No, Aboha, green, Auga. Aboha red alma green shima being to alma sabai by shima. Oh, don't know what blue beamless raw. Don't tame a hammer, but mount them out. So, property never do not fight way beyond float. F at O. Oh, sorry, float. Tag up property. Feduma told you. Flow marker left here right so I know you do not jab you on but also no I gift so right up in them so right up in them back to them as well no beta gone pay how beta on so rep they go beta as well she flow right up in them back to them as well so never go ညာဘက်ကိုယောက်သွားမယ်အဲ့ဒီပြုံတော့ဖလုတ်ရာကျွန်တော်ဒီဖရက်လေးကအပေါ်မြောက်တက်သွားတယ်လို့မျိုးဟောတော့သူ့ရဲ့ပရော်ပါတီရဲ့ကုန်တက်တည်းကအပေါ်ဆုတ်ဆိုညာဘက်ကိုယောက်ပြီးတော့အပေါ်မြောက်တက်သွားမယ်လို့ပြောတာနော်တစ်ချက်ကြည့်အောင်ညာဘက်ကိုယောက်သွားတယ်ဒီအောက်ကဂရင်းလေးရဲ့အပေါ်ဘာလို့တက်တာလဲဆိုတော့ ဒီဘက်ကညာဘက်ကိုရောက်သွားအောင်လို့မကောက်အပေါ်မြောက်တက်သွားပြီသူ့ရဲ့နေရာကိုဖယ်ပေးလိုက်တာဖြစ်တဲ့အတွက်ဒီဂရင်းလေးကဒီနေရာကိုရောက်လာတယ်ဟုတ်လားအခုတိုင်းဆိုလို့ရှင်တော့အပေါ်မြောက်တက်သွားတယ်ဆိုရင်အချက်ကိုသိတာမှမဟုတ်တော့ရက်လေးကအပေါ်ကိုမြောက်တက်သွားမယ်ပြီးတော့ညာဘက်ကိုရောက်သွားဟုတ်လားအပေါ်မြောက်တက်သွားပြီဒီကောင်ကသူ့နေရာကိုလာယူတာအဲ့ဒီဘက်ကိုပို့ပြီးသိတာအောင်လို့ကျွန်တ
巴菲特那时候，可能也比较短，比较短，这个比较短嘛，不要要短的时候，这个话，这不要那个巴菲特那时候，说不得皮带多，那我白白给我要没，啊，包我瞄着多，啊，包我瞄着多皮带多，然后可能也，啊，包我瞄着多，但姑娘们都那样，哪有这开的了，阿古小多不咯？ပြောက်သွားတော့တင်ရတယ်။ဒါပေမဲ့တကယ်မှမပြောက်တော့နော်။မပြောက်တော့ဒီ rap ရဲ့အောက်ကိုရောက်သွားတယ်။အဲ့ဒါကိုတိတာစီခြင်းတဲ့အတွက်ကျွန်တော်ပါလုပ်လိုက်မယ်ဆိုတော့ဒီကောင်လေးကိုနည်းနည်းထပ်တိုးလိုက်မယ်။ဝတ်ဒီဟိုက်တိုးလိုက်မယ်။အဲ့ဒါဆိုလို့ရှိရင်တကယ်တော့ဒီကောင်ကအောက်ကိုရောက်တကယ်ပြောက်သွားတာမဟုတ်ဘဲနဲ့ဒီ rap ရဲ့အောက်ကိုရောက်နေတဲ့ချိန်တည်တယ်ဆိုလို့ရှိရင်ထပ်တိုးလိုက်အခု150တူတူပဲဆိုတော့
ပျောက်သွားအခုထပ်တိုးလိုက်တော့ဘေးနားတကယ်အောက်ကလာရောက်တယ်ဆိုရင်ဘေးနားမှာပေါ်လာမယ်โอเคသူ့ရဲ့အစွန်ထွက်ပုံနဲ့ကောင်းကြီးကမပြောင်းနိုင်တော့ဘဲနဲ့သူ့အောက်ကနေဝင်နေရာယူလာဖြစ်တဲ့အစွန်ထွက်ပုံလာတဲ့ကောင်းကြီးကဘေးနားကိုဘေးနားနေတဲ့နဲ့ပို့ပြီးတော့ထွက်လာတာတွေ့ရတယ်โอเคအခုဟာ flow down နဲ့ flow right ကိုကျွန်တော်သုံးပြီးတော့ဟိုပြထားတာ rap တစ်ခုပဲဥမာပြထားနေသလိုဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့က rap မာတယ်မဟုတ်ဘူးနော် rap မာတယ်မဟုတ်ဘူးね rap မာကျွန်တော် flow left ပေးထားတယ်အဲ့စားကိုကျွန်တော်ဘာထပ်ပေးမလဲဆိုတော့ဒီ rap လေးအောက်ကိုတော့မရောက်စေချင်တော့ဒီ grand လေးကိုကြတော့ညာဘက်ကိုရောက်စေချင်တယ်ညာဘက်ကိုရောက်ဖို့အတွက်ကိုဘာသုံးမလဲဆိုတော့ခုနကလည်းပြောထားပါဘူးညာဘက်ကိုကြောက်စေချင် flow right အချက်ပြန်ကြည့်အောင်ဟုတ်လားနော်ညာဘက်ကိုရောက်သွားတိုးတော့ဘာဖြစ်သွားလဲဆိုတော့ဟောဒီကောင်လေး paragraph ရဲ့ဒါပြီးဒါကတ်သွားဘာလို့ဒါကတ်သွားလဲဆိုတော့ဟုတ်ဒီကောင်ကနော်ဒီနှစ်ခုอ่ะဗောနော်ဒီ red နဲ့ green လေးอ่ะလာညှင့်နေတဲ့အတွက်အ float ဖြစ်သွားတဲ့အတွက်သူတို့အောက်ကနေပြီးတော့လာပြီးရှိုးဝင်သွားပြီနော်ခုနကတော့ကျွန်တော် red လေးကအောက် green လေးရဲ့ဒီ racket red လေးတောင်တုံးလေးအောက်ကိုဒီ green လေးလေးတောင်တုံးရောက်လာသလိုပဲအခု paragraph လေးကနေဒီကောင်ကြီးရဲ့အောက်ကိုရောက်လာကျွန်တော်ညာဘက်မဟုတ်ဘူးကျွန်တော်ဘယ်ဘက်ကိုပဲကျွန်တော်ထပ်ထားလိုက်မယ်ရမလားနော် float ဒီကောင်လေး float လက်ပဲပေးထားလိုက်မယ်ဟာလာဒီနှစ်ခု float လက်ဖြစ်တဲ့အတွက်နှစ်ခုလုံးပေးချင်းရှင်လာပေါ်ပြပြီးရင်ဒီ paragraph survey လေးတွေက survey လေးကဒီ red နဲ့ green ရဲ့အောက်ကိုခုနအတိုင်းမှာလာပြီး show ဝင်တို့တော့ကျွန်တော်အမြင်မြင်ရတဲ့အနေအထားမှာဒီ Doran တက်သေးတယ်ကရှုံဝင်တယ်လို့မမြင်ရဘဲနဲ့ဘေးနားမှာလာပြီးရောက်နေတယ်လို့ပဲထင်ရတယ်ဟုတ်လားသူ့အောက်ကိုရောက်သွားတယ်မထင်အောင်တို့တော့တကယ်တမ်းသူ့အောက်ကိုကျွန်တော်ရဲ့ paragraph လေးကရောက်သွားတယ် content တွေဒါမှပျောက်တာဒီ pdf ရဲ့ဟာကဒီအောက်ကိုဒီ red နဲ့ green နဲ့အောက်ကို pdf လေးကရှုံဝင်သွားပြီအဲ့ဒါကိုမြင်လာဖို့အတွက်ကိုကျွန်တော်ဘာပြင်မလဲဆိုတော့background ဆိုရဟာကို background တန်မို့ကိုကျွန်တော် background နဲ့မထားတော့ဘူး border ထားလိုက်မယ်အဲ့ဒါဆိုလို့ရှိရင် show ဝင်သွားတော့မြင်ရ border one piece solid red ဒီကောင်းနဲ့ background စာကျွန်တော်ဘာကိုတုံးမယ်ဆိုတော့ border ကိုတုံးမယ် border one piece solid ကျွန်တော်ပြန်ကြည့်အောင်ရှုပ်ဝင်သွားတိတာပေါ့ဟုတ်ဝါ sorry sorry ဆိုရဲအခုတော့ပဲမမတိတာသေးဘူးဗျာဘေးနားလာကတ်နေတယ်တော့ပဲထင်ရတယ်တို့တော့တကယ်တမ်းကဒီ red နဲ့ green ရဲ့အောက်ကိုဒီ background လေးရောက်နေတာအဲ့ဒါကိုတိတာဖို့အတွက်ကိုကျွန်တော်ဘာထပ်ပေးဖို့လိုမလဲဆိုတော့ဘာပေးတယ်တိတာမယ် okay ပြီးပြီးမှာ background color ပေးလိုက်မယ် red ရဲ့ green ရဲ့ပေးထားပြီးဆိုတော့ဒီကောင် blue ပေါ့နော်ဟာလာတစ်ချက်ကြည့်လိုက်စာသားတွေကြီးပဲတက်ဆိုလို့ရှင်ဘေးနားမှာလာကတ်တယ်လို့ထင်ရတယ်တို့တော့ဒီ paragraph ကဘယ်ကိုရောက်သွားတော့ဒီအောက်ကို show ဝင်နေလားဟုတ်ပြီနော်ဒီ red နဲ့ green ရဲ့အောက်ကို show ဝင်နေပြီးရင်ဒီကောင်ကို right လို့ပဲပြန်ပြင်လိုက်မယ်ဟာလားတစ်ချက်ကြည့်အောင်ဒီကောင်ကို left ဘက်မှာလာပြီးတော့ flow ဖြစ်တဲ့တော့ဒီနော်ဟိုဘယ်ဘက်ကို show ဝင်နေဒီကောင်က flow right ပေးထားတာဖြစ်တဲ့တော့သူ့ paragraph လေးကညာဘက်ကိုလာပြီး show ဝင်နေတယ်အဲ့ဒါတွေကိုမဖြစ်စေချင်ဘူးဟုတ်ပြောရအောင်သူကတော့ဒုဒ္ဒတ်ဖြစ်သွားခဲ့ခြင်းနော်ဘောနော်ဒုဒ္ဒတ်ဖြစ်သွားခဲ့ခြင်းကျွန်တော်ပါပေးရတယ်ဆိုတော့
ကလီယာဆွဲတံမိုးပေးရကလီယာဆွဲ property ပေးရတယ်ကလီယာဆွဲ property မှာပါရှိတယ်ဆိုတော့ left ရှိမယ် right ရှိမယ်ပြီးတော့ရင် both ဆွဲတံမိုးလေးရှိ okay အရင်ဆုံးကျွန်တော်ကလီယာနဲ့အရင်ရှင်းမယ်ပေါ့ပါရှင်းမယ်ဆိုတော့ကျွန်တော်ဒီ rap နေနဲ့ကျွန်တော်တို့ချင်တယ်တို့ချင်တော့ပါပေးရမယ်ဆိုတော့ rap နဲ့တကောင်းနဲ့ပဲပိုင်းမှာညှိနေရအောင် lab အချမ်းမှာညှိနေအဲ့တော့ကျွန်တော်တို့ရှင်းထုတ်လိုက်မယ် clear lab ဟာအဲ့ဒါဆိုလို့ရှိရင်ပါဖြစ်သွားတော့ clear lab လို့ရေးထားတာဖြစ်တဲ့အတွက်ဘာတစ်သားကျွန်တော်စာသားတွေကဒီမှာတို့ထွက်သွားပြီးတော့ကျွန်တော် rap တွေနဲ့တွက်သွားတယ်တို့တော့ဘာဖြစ်နေလဲဒီမှာညာဘက်မှာညှိနေသေးတယ်ဟုတ်လားဘာလို့ flow right နဲ့သွားတာညှိနေသေးတော့ clear left ပဲကျွန်တော်ရှင်းထားသေးတယ်အဲ့တော့ကျွန်တော်ရှင်းအောင် clear right ဆိုပြီးရှင်းလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ညာဘက်ကတွက်သွားခလား show မဝင်နေတော့တို့ထွက်သွားပြီနော်ဒီမှာတစ်ချက်ကြည့်ရအသေးချာကြည့်တယ်တွေ့ရမယ်ရှုပ်ဝင်မနေတော့ဘူးကျွန်တော်ပါဂရတေးကလွတ်သွားပြီအဲ့မှာပြောရရှိတာအဲ့ဆိုရှင် clear right ပြင်လိုက်လို့ရှင်လွတ်သွားလားမဟုတ်ဘူးနော်တကယ်တမ်းကဒီမှာ clear left မှာသူကညှိနေသေးတယ်တို့တော့ဒီမှာညှိတာညှိမပြနေဘာလို့ညှိမပြလဲဆိုတော့ဒီ green box တွေက red box ထက်ပို့ပြီးတော့ green box ကဟောဒီ red box ထပ်ပို့ပြီးတော့ကြီးနေတာဖြစ်တဲ့အတွက်အဲ right ကိုရှင်းလိုက်လို့ရှိရင် that bar auto တို့ထင်ရတို့တော့တကယ်တမ်းမလွတ်ဘူးဆိုတဲ့အကြောင်းကျွန်တော်ဒီမှာတစ်ချက်ပြန်လိုက်ရင်မလွတ်တာတိတာသွားလိုက်မယ်181ပေးထားဆိုတော့ကျွန်တော်190ပေးလိုက်မယ်ဟာလား190တာပေးလိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုတော့ကျွန်တော် right back channel clear right back လောက်ထားတာလက်ကညှိပါ okay အဲ့လိုမျိုးမဟုတ်ဘူးကျွန်တော်ကတို့ချင်တာ left go right go ကိုလွတ်ချင်တာအဲ့ဒါဆိုလို့ရှိရင်တူလောက်လို့ရမှာအဲ့ကျွန်တော်ဒါစမ်းတော့မစမ်းဘူးတော့တစ်ချက်စမ်းကြည့်တော့ clear left လို့ထပ်ပေးကြည့်အောင် clear left ကို clear right ကိုရေးလိုက်တယ်ဟောအဲ့ဒါဆိုရင်နှစ်ခုလုံးလွတ်သွားတယ်ဒါကော right ကောတို့ဖာတို့ဘလောက်ပဲကြီးနောက်ထပ်ထပ်ပြီးတော့ကျွန်တော် green box တွေကိုကြီးထုတ်လိုက်မယ်ကနော်220ပေးလိုက်မယ်220ပြည့်စဲနော်အဲဒါဆိုရင်မရဘူးဗျတို့ဒါကော right ကောမရှင်းဒီနည်းနဲ့ကျွန်တော်ဒါပဲရှင်းလို့မရအောင် clear left clear right ဆိုပြီးဒီနည်းနဲ့ရှင်းလို့မရအောင် okay တကယ် solution ကဘာလဲဆိုတော့ clear left တွေ clear right တွေမပြီးတော့နှစ်ခုလုံးနဲ့ညှိနေတာတို့ချင်းပြီဆိုလို့ရှင် clear push တံမိုးလေးပြီးလိုက်မယ်ဟာလားအဲ့ဒါဆိုတော့နှစ်ခုလုံးနဲ့တို့သွားပြီတို့သွားအောင်ပို့ပြီးတော့တည်တာအောင်ထပ်ပြီးတော့ကျွန်တော်တို့ဒီတံမိုးတွေကိုကြိုက်တော့ချိန်လိုက်လို့ရတယ်300ပြောင်းလိုက်ဟိုက်300ပြောင်းတယ်လွတ်နေအောင်ပါပဲနော်ဟိုက်ကို900ပြောင်းလိုက်မယ်နော်ကျွန်တော်တံမိုးတွေဘလောက်ပဲဝက်တွေဟိုက်တွေတိုးသွား clear boost လို့ပေးလိုက်ပြီဖြစ်တဲ့တော့ဘယ်ဘက်ကောညာဘက်ကောနှစ်ဖက်လုံးသူတို့တိုးကျင်တော့တို့ဒီ power grade ရဲ့တို့ဖက်တို့လွတ်လပ်ရှိသွားတာကိုတွေ့ရနိုင်တယ် okay ကျွန်တော်ဒီသင်ခန်းစာမှာကတော့အဲဘယ်ဘက်ကပ်ပြီးတော့ဟောဖြစ်ဖို့အတွက်ကိုအဲဘယ်ညာကပ်ဖို့အတွက်ကိုစီမြောက်ဖို့အတွက်ကို flow ဆက်ဟောင်းလက်ရဲ့
သူရရဲ့ပေးသွားတယ်ပြီးတော့ flow လက်ဖြစ်နေလို့ရှင်ရှင်းနိုင်မှုအတွက်ကို clear letter ကောင်တုံးတယ် flow byte မြန်ဖြစ်ခဲ့နေလို့ရှင် flow byte ကိုရှင်းမို့ flow byte ကိုအ clear byte clear byte လို့ပြီးတော့ရှင်းလို့ရတယ်သို့တော့အ flow တွေ double byte ကိုတစ်ခါတည်းရှင်းနိုင်ပြီဆိုလို့ရှင်clear ပို့ဆိုပြီးတော့ကျွန်တော်ရှင်းထုတ်လိုက်လို့ရတယ်ဆိုပြီးတော့ကျွန်တော်float property ရဲ့ float နဲ့ပတ်သက်ပြီးတော့ the right value တွေတင်တယ် clear property နဲ့ပတ်သက်ပြီးဘယ်လိုရှင်းလဲဆိုတဲ့အကြောင်းကို the right ပို့ဆိုပြီးတော့ကျွန်တော်ရှင်းနေနေပြောပြသွားတယ်ဒီနှစ်ခုကတတွဲတည်းပြနော်အဲ့နှစ်ခုတွဲပြီးတော့ရှင်းရအဲ့တော့မှကျွန်တော်တရုပ်ချတဲ့အခါမှာလာပြီးတော့လာညှိတဲ့ပြဿနာတွေကိုရှင်းမိတာဖြစ်သွားနိုင်တယ်ဟာလားအဲဒီသင်ငန်းပြလေးကိုကြည်ညင်းရရှိနေပြီဆိုတော့မှကျွန်တော်တရောက်ချတဲ့အခါအဆင်ပြေမှာနှမလို့ရှင်အဲကျွန်တော်ပါရာဂရက်ကြီးကဒါပြီးတော့ကျွန်တော်ဘတ်တန်လေးဒီမှာဒါညှိနေတာတို့နော်ကျွန်တော်တို့ညာဘက်ချမ်းပုံရဖက်ဘက်ချမ်းဟာနဲ့ဒါကတ်နေတာတို့အဲ့လိုပြဿနာတွေအမျိုးမျိုးကြုံရနိုင်မယ်အဲ့ပြဿနာတွေမကြုံရဖို့အတွက်ကို flow ကိုလည်းပိုင်မှန်နေနိုင်သုံးနိုင်မှုတို့လေ clear ကိုလည်းပိုင်မှန်နေနိုင်သုံးနိုင်မှုတို့လေโอเคကျွန်တော်ဒီသင်ခန်းစာလေးကိုဒီလောက်နဲ့ကျွန်တော်ရထားမှာအဆင်ပြေမယ်လို့ညွှန်တယ်နော်